ကလေးခွင့်ကြစသဆန်လဆန်ဝှဟွိပရှားအစာစမှုနော်မှုဟွိစစ်စစ်ရိနေအမေနိခမွဲအောင်အနုဖတ်ထိတ်အောင်စိမွဲအောင်အင်းအင်းအတာထန်ခဲနော်လာဦးနဒအေးယာအတာထန်ခဲအိမနာနတိယစနာမေအနော့ပြားကိုဒါလာပယံခေါတတဲ့ဗောအဘတတဲ့နော်ပြားကိုလာဖလုံးကောတွားခဲဗောအော်ဘလောက်ပါလားရစောရဲနလောက်အတာထန်ခဲနော်ရစောပြားအတာခေါ်နော်အဘူပရှားအတော်ခေါ်နော်လက်ဖလုံးခေါပရှားကိုဝေလတွားဆေဖလို့စမှုအော်ပရှားအတော်ခေါ်နော်ပရှားကိုဝေလတွားဆေဖလို့ဘူးဟာအဘောနဲပရှားအတော်ခေါ်ကမိန်နော်အတော်ကပန်နော်ဆေဖလို့တလားအမေရဘူးနဲအဘောမွေးစကနော်ပရှားကိုလတွားဆေဖလို့လဒရဟွခီလောက်ဘူးလောက်လောက်ခီယစခွားမှုနော်ဝဆိုင်လန်လိုက်ချင်းပြတာဖနာထင်းဒီမာလာတော့အိမ်မနဘာနတာဖို့နော်မနော်လေးအန်ကိအဝေးလေးအိမ်ဘာလာပရှာအဝါမရကဆနနိဗနာထရတာခွိဒီအိုအိုဘာလောရရနော်စမွန်အလာခွယရဘာခိဖို့နခိုင်ရတာဘိုင်လယုလေးခွင်းဘူလန်ရစနမိဘောနိဗနော်ဘာခွင်းဘူလန်နာရှမလဒူအတိတ်ပဲရှင်းလင်းချက်ပရှားအန်ဆာဇ်မွနော်အိုမွနော်အိုခုနာကပရှားအန်ဆာဇ်ဇေယောင်းတဲ့လူကခုနာကဇေယောင်းတဲ့လူကမှုကြီးစေ့စေ့ရိမ့်နဲ့ချောချင်တယ်လူလိုပဲနော်အမေနိခေါမွဲ့အောင်အမေနိမျက်နှချိုအမေနိခေါမွဲ့အောင်မျက်နှချိုလဲရှိတယ်အနုဖာထိတ်အောင်နုဖာထိတ်အောင်ပချိုက်အနုဖာထိတ်အောင်စိမွဲ့အောင်ပချိုက်လဲရှိတယ်อืมအတော်ထန်ခဲနော်လိုက်အိုနတ်တာအေးကအတော်ထန်ခတဲ့တဲ့တွားအတက်ကိုနတ်တာအေးကနေမမြင်ဘူးလားအတော်ထန်ခအေးမနာတွားမခေါ်ပါဘူးဟဲ့နတ်တရစနမေနင်ကဘာမှမသိဘူးအနော့ပရှားကိုဝေလပယံခေါတတဲ့ဗောအဲ့ဒါကိုမြန်မာလိုတတဲ့လို့ခေါ်တာလေအေးဗောတတဲ့နော်ပရှားကိုလဖလုံးခေါတွားခဗောအေးလေတတဲ့ကိုကရင်လို့တွားခလို့ခေါ်တယ်လေအော်ဘလောက်ပါလားအော်ဘယ်သိမလဲရစော်တဲ့ငါထင်တာကနှလောင်းနှင်ပြောတဲ့အတော်ထန်ခဲတော့အတော်ထန်ခဲကိုရစော်ငါထင်တာပရှားအတော်ခေါ်တော့ဘူးသူများသွားခေါ်တာကိုပြောတဲ့ထင်လို့လေအော်ဘလောက်ပါလားရစော်တဲ့နှလောင်းအတော်ထန်ခဲတော့ရစော်ပရှားအတော်ခေါ်တော့ဘူးပရှားအတော်ခေါ်တော့လဲဖလုံးခေါပရှားကိုဝေလတွားဆေဖလို့စမှုပရှားအတော်ခေါ်တော့တွားခေါ်တာကိုကရင်လူကလဲဖလုံးခေါကရင်လူကပရှားကိုဝေလလူတွေကခေါ်ကြပါတယ်တွားဆေဖလို့တွားဆေဖလို့လို့ခေါ်တယ်စမှုဆိုရင်ဒီမှာကကောင်းမရေနော်အချင်းချင်းအရန်ရှင်နေတဲ့ငွေချင်းတွေဆိုအဲ့လိုမျိုးပေါ့နော်အော်ပရှားအတော်ခေါ်တော့ပရှားကိုဝေလတွားဆေဖလို့ဘူးကအော်ပရှားအတော်ခေါ်တော့တွားခေါ်တာကိုပရှားကိုဝေလတွားဆေဖလို့ဘူးကတွားဆေဖလို့လို့ကရင်လို့ခေါ်ကြတာလားအဘောနဲ့အေးလေနော်ပရှားအတော်ခေါ်ကမိန်တော့တွားခေါ်တဲ့လူတွေကအစွာကပနော်သူတို့ရဲ့တွားတွေကဆေဖလို့သားလားအမေရဖို့နဲ့ဆေဖလို့သားဆိုတာကငေါ်ထွက်နေတယ်လဲအမေရဖို့နဲ့ရှေ့ကိုအရှေ့ကိုငေါ်ထွက်နေတာကိုနော်အဘအေးလေမွဲစပနော့ပရှားကိုလာတွားဆစ်ဖလို့လဒရအဲ့ဒါကြောင့်မို့သူများတွေကတွားဆစ်ဖလို့လို့ခေါ်တာပေါ့ဟဲ့ဟိုခွီလောက်ဖို့လောက်လို့ခွီပြောတာပြောတာခွီစက်ခွာမှုနော်အိုခုနာကကောင်ကဆိုင်လန်လရမိတာဖော်ဆိုင်လန်ထွက်သွားတယ်လရမိတာဖော်ငါမျက်လုံးတယ်ဆိုင်လန်လရမိတာဖော်နန်းသူဒီငါမျက်လုံးလဲထွက်ကိုမထွက်သေးဘူးခွီမာလန်တော့လှုပ်လာပြန်ပြီအိမ်မွတ်နှစ်ပါးနဲ့တဖို့နော်မနော်နှစ်ပါးနဲ့တနင်ကြိုက်တယ်ဖို့နော်မနော်အဲ့ဒီလောက်အထိအိမ်မွတ်နှစ်ပါးနဲ့တဖို့နော်မနော်နင်အဲ့ဒီလောက်အထိကြိုက်နေရင်လေလေးအန်ကိန်းအိုက်ဝိတ်လေးလေးအန်ကိန်းအိုက်ဝိတ်သွားတောင်းကြိုက်လိုက်လေးသွားလေးအန်ကိန်းအိုက်ဝိတ်လေးသွားတောင်းကြိုက်လိုက်သွားအီဘာလော့ပရှားအဝါမှသူများယောက်ျားဖြစ်နေမှဖြင့်ရကဆန်နှိပ်ပါနာငါနင့်ကိုထိုင်ကြည့်လိုက်မယ်ထဲရက်သွားခိတဲ့
nga twa ri yai le de ti ni nga thai yi pya me ni ko nga thai yi lai me o o ba law ra ya no samon o o kaung ma ba law the ya no nga ko pyo the lai da a la hu yo a hu ye ye ba gai pho na khai ni na nga lai la ya ra ye ta bai lan yo nga bai taw sa la bi le khwin bu lan ya nga ko lai wae jwe ba sanat mai bo sanat mai ta khu khu la nga ko lai wae jwe le ne ba no ya ra bo ba khwin bu lan na sha ma la de ning ko aman kan twa wae jwe ya ma bo ha ke mwe yo ta bwa ji do thaw lo di yo mu ka ni yo sha ai do ra lan sui ba na di pa flo show a sa klai la pha no bo mwe da thaw yo lo sa ko star ne la khan kaung mu na nu yaung ma mwe ba ka sat thai da thai lo da la pa sat thi lan do lan yo a pha la sai ne